မင်းကျင့်တရား10ပါးဆိုတာငါတို့ကမင်းမှမဟုတ်တာကျင့်เสียမလို့ဘူးလို့မအောင်မေ့လေးနဲ့နော်မင်းဆိုတာစနစ်အရာမင်းကိုဗဟိုပြုပြောတာကိုယ့်အိမ်မှာကိုယ်ကလည်းမင်းဖြစ်နေမှာကိုယ့်အိမ်မှာကိုကြီးကဲဆိုကိုမင်းမယ်ကိုယ်ဖွဲ့စည်းမှာကိုကြီးကဲဆိုရင်ကိုမင်းမယ်အဲ့ဒီခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ဟာရာဇဓမ္မလို့ခေါ်တဲ့မင်းကျင့်တရားတွေတဲ့ကိုလုံးရမယ်အလုပ်တွေဒါလုံးရမှာဒါငါတို့ကမင်းမှမဟုတ်တာဒါလိုက်ဆက်မလို့ဘူးလို့ဒီတို့သွားပြီးတော့အမြင်မဆောင်နဲ့နော်ခေါင်းဆောင်ခေါင်းဆိုတာဒါလုံးရမယ်နံပါတ်1ကဌာနပေးတာကမ်းတာဟာဒီအချင်းချင်းပေးကမ်းမှုလေးတွေကအလွန်အောင်မြင်တဲ့အရာတွေပဲဖြစ်တယ်နိုင်ငံတနိုင်ငံပဲကြည့်လေလူမျိုးတွေမကြည့်နဲ့ကိုယ်အချင်းချင်းတွေမကြည့်နဲ့ဟိုနိုင်ငံကနေကိုယ်နိုင်ငံကိုထောက်ပံ့နေဆိုအဲ့နိုင်ငံကထောက်ပံ့တဲ့နိုင်ငံမျက်နှာရတာပဲလေရတယ်မေတ္တာရှိတယ်သူဆိုရင်စီးပွားရေးလုပ်ခွင့်နေလွယ်လွယ်ကူပေးတာဒါနပဲအဲ့ဒါကိုယ်နိုင်ငံအတွက်ထောက်ပံ့နေကူညီတယ်အဲ့ဒါလိုပဲလူရဲ့စိတ်ဓာတ်ဟာကိုလိုအပ်နေတာကိုကူညီမှုဆိုတဲ့ဒါနဟာလူတိုင်းအတွက်လိုအပ်တဲ့အရာဖြစ်တယ်ဒါနလေးတစ်ခုနဲ့ပြီးလာလို့ဆိုမပြီးဘူးလိုအပ်ချက်တွေရှိတယ်ကိုချင်းတရားကောင်းမှုလိုတယ်သီလပြိဿာကဒီစွန့်လွတ်အနိနာခံမှုတွေရှိရမယ်ဣဇဝရိုးသားမှုဒါတော့တော်တော်အရေးကြီးတဲ့လူရဲ့ဂုဏ်သိက္ခာပဲမယုံမသားလုံးလို့ခံလိုက်ရတဲ့လူဟာဒီပုဂ္ဂိုလ်တစ်သက်လုံးဆက်ဆံမှာမဟုတ်တော့ဘူးနော်ဣဇဝရိုးသားဖြောင့်မတ်ရမယ်မတ္တဝနုညံ့နေဆိုတာဟိုပြောညံ့တာနဲ့သွားမရောနဲ့နုညံ့တာဆိုတာမာနခက်ထမှုဒေါသခက်ထမှုမရှိတာကိုပြောတာနော်နုညံ့နေဆိုတာပြောညံ့တာမဟုတ်ဘူးစိတ်ဓာတ်ပြောညံ့တဲ့လူကတော့အသုံးမဝင်ဘူးအဲ့ဒီနေရာမှာနုညံ့နေဆိုတာပြောဆိုဆက်ဆံမာနတွေနဲ့မာနကြည့်ပြီးတော့ခက်ထန်တဲ့ဟာပြောလို့ဆိုလို့ဆွေးနွေးလို့မရတာမျိုးကအဲ့ဒါခက်ထန်သူလို့ခေါ်တယ်ပြောလို့ဆိုလို့ရှင်းပြလို့တက်ခတ်တဲ့ပုဂ္ဂိုလ်တွေဒါမတ္တဝလို့ခေါ်တယ်နုညံ့မှုနော်နုညံ့မှုပျော့ပြောင်းမှုပြည့်ပြည့်မှုရှိရမယ်လူဟာလာမပြောနဲ့ငါပြောတဲ့အတိုင်းနားမထောင်ခြင်းမှုဆိုပြီးတော့လူခက်ထမျိုးတွေမလုပ်ရဘူးလို့ဆိုလိုတယ်ပြည်လည်မှုရှိရမယ်မတ္တဝတပဆိုတာကိုယ်တိုင်းကိုကဒီချိုးချိုးချမ်းချမ်းနေထိုင်ပြီးတော့စမ်းမြအဖြစ်နေထိုင်နိုင်ရမယ်အကောဓာထိကနေရှိတော့